နိုင်ငံနဲ့စစ်ဖြစ်နေပြီးတော့ရေကြီးရေရှမ်းမှုတကြောင်အိုးအိမ်တွေပျက်စီးလူဦးရေတိမ့်တဲ့ချီရေပေးတင့်နေခြင်းမှာစစ်ကောင်စီကရွေးကောက်ပွဲအတွက်ယူရပြီးတကောင်စင်းကောက်ယူရေးစီမံချက်ကိုဦးစားပေးဆောင်ရွက်နေပါတယ်စစ်ကောင်စီဝါရမ်းဖြန့်သတင်းစာတွေမှာတမျိုးသားလုံးပါဝင်လို့တကောင်စင်းကောက်ကြစို့လို့လုံဆောင်နေပြီးတကောင်စင်းကောက်ယူဖို့ကြံတဲ့ရဲ့ရည်အတွက်ကိုလည်းနေ့စဉ်ဖော်ပြနေကြတာပါအော်တိုဘာလ1ရက်နေ့မှာတကောင်စင်းကောက်မှာဖြစ်လို့ရေဘေးကယ်ဆယ်စခန်းအသီးသီးကိုရောက်နေတဲ့သူတွေကိုနေရက်အမြန်ပြန်ပို့ဖို့အာရသိန်းစစ်ကောင်ဆောင်မင်းအောင်လှိုင်ကညွှန်ကြားထားပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပြည်သူနေအိမ်ပေါင်း8000ကျော်မိရှုခံရတာအခုတခါမုံတိုင်းကြောင့်ရေကြီးရှမ်းမှုတွေဖြစ်လာပြီးနေအိမ်တွေထပ်မံဆုံးရှုံးရတာလူပေါင်းရာနဲ့ချီတည်ဆုံးတဲ့ရေဘေးတွေဖြစ်နေပေမဲ့တကောင်စင်းကောက်ဖို့တွန်းအားပြီးလုပ်နေကြတာဟာပြည်သူပေါ်မှာစစ်တပ်ရဲ့အလွန်ညံ့ဖျင်းဆုပ်ပြတ်တဲ့သဘောထားကိုဖော်ပြနေတာလို့ဝိုင်းနိုင်ငံလီလာသူဦးတန်းစိုးနိုင်ကပြောပါရယ်စစ်ကောင်းဆောင်မေအောင်လှိုင်အင်းနေနဲ့ဟန်ပြယူကောက်ပွဲကနေတဆင့်နိုင်ငံရေးထွက်ပေါက်ရှာဖို့လုပ်နေတာလို့လည်းသူကဆက်ပြောပြပါရယ်ဒီကလာတင်းမှာလူတွေနဲ့အဖြစ်မနေနော်ယူကောက်ပွဲကနော်ဟန်ပြပဲဖြစ်ဖြစ်ပေါ်ရယ်နော်လူဘုကဒါကလိုအပ်နေတဲ့အတွက်လူချင်းကောက်တော့ဒါနဲ့လူချင်းကောက်တဲ့ကိစ္စလည်းအခုလိုဒုက္ခဒုက္ခကြီးကျုံနေခြင်းဆိုတော့ဒါစစ်ကောင်စီရဲ့ထုံးစံတိုင်းပဲဒီရင်တော့ဦးသွေးရွှေ2008ဝန်ထမ်းချိန်ကဥပဒေဒီဆဲတော့လည်းနာစစ်ကစ်နော်ရဲမှုရဲမှာပြည်သူတွေသိချီသိနေတဲ့အချိန်မှာလုပ်ခဲ့တာပါဒါဟာစစ်တပ်ရဲ့အလွန်နော်ကျွန်တော်တို့လွန်ညံဖြင်းဆုပ်ပြတ်တဲ့ပြည်သူပေါ်သဘောထားကိုပေါ်ပြနေတာဖြစ်ပါတယ်ခုလည်းမဲအောင်လည်းကဒီတိုင်းပါနိုင်ငံတော်မှာစစ်ပေးရေးပြီးကြောင်းလူများဒုက္ခရောက်နေချိန်မှာအတင်းကျပ်ကောက်ယူမဲ့စစ်ကောင်စီရဲ့တကောင်စင်းဟာမှန်ကန်တိကျဖို့တဲ့ဟန်ပြတက်တက်တာဖြစ်လိမ့်မယ်လို့လည်းအကဲခတ်တွေကသုံးသပ်ကြပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်တမကနိုင်ငံအလဲပိုင်းဒီနယ်မြေတွေဆုံးရှုံးနေတဲ့စစ်ကောင်စီအတွက်တော့သူထိန်းချုပ်ထားနိုင်တဲ့ဒေသတွေမှာပဲတကောင်စင်းကောက်ယူနိုင်မှာဖြစ်ပါတယ်လူရေ4သိန်းလောက်ရှိပြီးတော့တော်လိုင်းတက်တဲ့အများစုထိန်းချုပ်ထားတဲ့ကင်းနီပြည်နယ်မှာတော့စစ်ကောင်စီအနေနဲ့တကောင်စင်းကောက်ဖို့ဆိုတာဟာဘလို့မှမဖြစ်နိုင်ဘူးလို့ကင်းနီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဥက္ကဋ္ဌခွန်ပီတုကမြန်မာနောင်းကိုပြောပြပါတယ်စစ်ကောင်စီဘက်ကနေတကောင်စင်းကောက်မယ်ဆိုတာကတော့မဖြစ်နိုင်တဲ့အရာဖြစ်ပါတယ်သူတို့ပြည်ဒီလော်ကောမြို့သွင်းမှာရက်ွက်နေရက်ွက်စားလောက်ပဲပေါ့နော်လူထုတွေကနေပြီးမှပေါ့နော်အဲ့မှာပဲဒီတကောင်စင်းကောက်နိုင်မဲ့အခြေအနေမျိုးဖြစ်တဲ့အတွက်ပေါ့နော်အဲ့ပေါ်မှာဒီစစ်ကောင်စီမှန်းထားတဲ့ပေါ့နော်လူကြီးလေးသိန်းကျော်လောက်ရှိတဲ့ဒီတပြည်နယ်လုံးရဲ့တကောင်စင်းတွေကတော့စစ်ကောင်စီကောက်နိုင်ဖို့ဒါလုံးဝမဖြစ်နိုင်ဘူးပေါ့နော်အဲ့တော့စစ်ကောင်စီရဲ့ဒီစူးစမ်းပန်းစားပြင်းပါဘောနော်ဒါဒီလွယ်ကော်လူမျိုးတွေကိုလာပြီးမှသူရဲ့တာတွေကိုအပေးတဲ့လောက်ရတာဖြစ်တယ်ဗောနော်နောက်ဒီမဲ့လုံးပေးတဲ့လောက်ရတာဖြစ်တယ်ပြည်သူတွေအတိတ်ဒုက္ခရောက်နေချိန်မှာတကောင်စင်းကောက်ယူဖို့အသေးအံလုပ်နေတဲ့စစ်ကောင်စီမင်းအောင်လှိုင်ရဲ့လောက်ရဟာအရင်ကအာဏာရှင်အောင်ဦးတန်းရွှေရဲ့လောက်ရနဲ့လဲတွားတူနေပါတယ်လွန်ခဲ့တဲ့16နှစ်ကျော်ကလူသိန်းနဲ့ချီပြီးတည်ဆုံးခဲ့ရတဲ့နာဂိဆိုင်ကလုန်းမုန်တိုင်းတက်ခတ်ပြီး၈ရက်အကြာမှာစစ်တပ်စိတ်ကြရေးဆွဲထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုလူထုတရက်လုံးကမဲပေးထောက်ခံပါတယ်ဆိုပြီးတော့လိန်ညာတီးပြုတ်ခဲ့တာပါအခုဆိုရင်လည်းရာဂီတိုင်ဖုံးမုန်တိုင်းအရှိန်ကြောင့်မြန်မာနိုင်ငံတဝန်းရေကြီးမြေပြိုမှုတွေကြောင့်ပြည်သူ၈သိန်းကျော်ရေပေးတင့်နေပြီးတည်ဆုံးသူ300ကျော်နဲ့ဒဏ်ရာသူ100နီးပါးရှိတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေး UNOCHR ကစက်တင်ဘာလ20ရက်ရက်စွဲနဲ့ထုတ်ပြန်ထားခဲ့ပါတယ်နေပြည်တော်ပဲခူး၊ကယား၊ကရင်၊မကွေး၊မန္တလေး၊မွန်၊ရှမ်းစတဲ့ဒေသတွေကမြို့နယ်ပေါင်း65မြို့နယ်လည်းထိခိုက်ခဲ့ကြောင်း UNOCHR ကဆိုပါတယ်နေပြည်တော်ပါဝင်တိုင်းဒေသကြီးတချို့မှာနေအိမ်တွေပျက်စီးပြီးတော့နေရမပြောင်းနိုင်သေးတဲ့ရေဘေးဒုက္ခတွေများစွာရှိနေကဖုန်ကြီးကြောင်းတွေနဲ့ရေဘေးရှောင်စခန်းတွေမှာနေထိုင်နေကြရဆဲလည်းဖြစ်ပါတယ်။နေပြီးတော့ရေဘေးမှာတကောင်စင်းကောက်ယူမဲ့ဆရာဆရာမတွေရဲ့အိုးအိမ်တွေမိသားစုဝင်တွေကိုယ်တိုင်နေပျက်စီးဆုံးရှုံးမှုတိတ်ဆုံးထန်ရမှုတွေနဲ့ရင်ဆိုင်နေရတယ်လို့နေပြီးတော့ဒေသခံတူကလည်းပြောပြပါတယ်။စစ်ကောင်စီရုံးဆိုင်ရနေပြီးတော့မှရေဘေးကြောင့်လူတွေဆုံးပြီးတော့အိုးအိမ်ပျက်စီးမှုတွေကြောင့်စီမံချက်ဆောင်ရွက်ဖို့မလွယ်ကူပေမဲ့အချက်အလက်မှန်ဆိုတာဟာစစ်ကောင်စီလက်ထဲမှာသာရှိတယ်လို့လည်းသူကဆက်ပြောပြပါတယ်။နာဂင်းနဲ့2008တောင်မှ90ရာခိုင်နှုန်းကျော်တဲ့သူတို့ကအတူတူအောင်မြင်သွားသေးတာဒီကောင်ချင်းတော့ကတော့ပြောအောင်နေ
မနမနဆိုတာကတုံးနေတယ်မရှိဘူး။အဲ့ဒီသကောင်းချင်းတော့နိုင်ငံလုံးတော့မှပါတော်ကြီးသိသိထားပါရဲ့။ဒီကောင်းချင်းတော့ကတော့ပြောမိတယ်လို့ရှိလို့တော့ဘော။နောက်ဆုံးကြတော့ဒီလေဒီကောင်းချင်းကောက်မဲ့ဆင်းချက်လက်မဲ့မမနဲ့ဆိုတာကတုံးနေတယ်မရှိဘူး။ညောစီပြီးဆောင်နေပါနဲ့ဘလူကတော့ကြောင်းကောက်နေပါလေလို့ပါမလို့နောက်ဆုံးတော့ဒီဗီဒီယိုကနေပြီးတော့ပေါ့။ဒီရရတဲ့ဘူးဒီရောဒီမေတ္တာရှင်ပေါ့လေပါကြလာမှာပဲဒီသားတွေသူ့ဥစားပေးပြီးတော့ကောက်တယ်အဲအားလုံးမရှိတဲ့ဒီမှာဒီလာမှာပဲသာမို့လေခုနကရတူပြီးတော့ရေချောရတူပြီးတော့ပါဒီကောက်မှာဘလူတွေနိုင်လာနိုင်တာပဲဒီတကောင်စင်းကောက်ရတာဟာ2025ခုနှစ်မှာစစ်ကောင်စီကရွေးကောက်ပွဲကျင်းပလို့တဲ့ရွေးချက်လဲပါဝင်ဆက်ဆက်နေပါတယ်တကောင်စင်းကိုအခြေခံပြီးတော့ရွေးကောက်ပွဲမှာဆင်းပြုစုမယ်လို့လဲစစ်ကောင်စီကကြေညာထားပါတယ်မြန်မာနိုင်ငံမှာ2014ခုနှစ်ကကုလသမဂ္ဂကူညီနဲ့တကောင်စင်းကောက်ယူခဲ့ပြီးပါတယ်။အခုစစ်ကောင်စီကွက်ကြားကောက်ယူမဲ့အစီအစဉ်အတွက်တော့ဘယ်နိုင်ငံဘယ်အဖွဲ့ကကူညီမယ်ဆိုတာကိုမသိရသေးပါဘူး။အဲ့ဒီမတိုင်ခင်က1983ခုနှစ်နဲ့1983ခုနှစ်တည်းမှာတကောင်စင်းကောက်ယူခဲ့ပြီးပါတယ်ခင်ဗျာ။